မကွေးသားဒေသကြီးကံကောမြို့နယ်အတွင်းအေဗီလာ22ရက်နေ့ညနေပိုင်းမှာလေပြင်းတိုက်ခတ်မှုကြောင့်လူနေအဆအုပ်များပျက်စီးဆုံးရှုံးခဲ့ပြီးလက်ရှိမှာကယ်ဆယ်လုပ်ငန်းတွေချက်ချင်းဆောင်ရွက်နေပြီဖြစ်တယ်လို့မကွေးသားဒေသကြီးအစိုးရဖွဲ့ကနေစုံစမ်းသိရှိရပါတယ်။ အဲ့လိုလေပြင်းတိုက်ခတ်မှုကြောင့်ဖုန်းတော်ကြီးကြောင့်စာတင်ဆောင်တဲ့လူနေအိမ်200ကျော်အပါအဝင်အခြားအဆောက်အဦတွေပျက်စီးဆုံးရှုံးခဲ့တယ်လို့သိရပါတယ်။လက်ရှိမှာသဘောပေးရန်ရဲ့တွေ့ကြုံလာရင်ကုညီကယ်ဆယ်ဖို့အတွက်အဖွဲ့အစည်းတွေဖွဲ့ပြီးစီစဉ်ဆောင်ရွက်နေတဲ့အခြေအနေကိုတိုင်းဒေသကြီးတည်ရန်စာတသဘောပတ်ဝန်းကျင်လျှက်စစ်စွမ်းအင်ဝင်ကြီးဦးမြင့်စောကအခုလိုပြောပါတယ်။ဝေဒိုင
cũng xem mà lại mẹ nó nhưng cái mua của này xem mẹ làm lo hồ mà cuối tháng như vậy số nhà của anh nên là tôi là nó bố bố mà một cái rồi cho nó lúc tháng như vậy thì ba bé anh này nhà mua nhà này tháo ba bộ xin tiền lâu như vậy thì số nhà của mà là ấy bộ chung chơi lại nhé như quan nhà ông thảo bảo nhá lưu thế nhà nhân cái mua và thuê mua cái rồi cho nên tháng này là nhân cái mua thì là ông nghĩ là tôi bảo mẹ nhà dễ lúc bảo mẹ nhà anh chịu đi bảo anh này quậy gì comedy đi ấp quậy cho mà ấy ấp quậy này bây giờ anh chơi nghe được gì anh em sống cùng nhau ပြန်ပို့ဖို့ပြန်ပို့ရတဲ့ဟာတွေကိုအများဆုံးကူညီနိုင်ဖို့လည်းကျွန်တော်တို့ကော်မတီတရားဖွဲ့ပြီးတော့မှအခြေအနေတည်ကြီးကြီးကျွန်တော်အလုပ်လုပ်နေပါတယ်။မကွေးတားနေတာကြီးအစိုးရအဖွဲ့အနေနဲ့ပျက်စီးဆုံးရှုံးမှုတွေကိုမကွေးတားနေတာကြီးသဘောပေးရနေရမုံငွေကနေထောက်ပံ့ဖို့စီစဉ်နေတယ်လို့လည်းသိရပါတယ်။အစားအုပ်ပျက်စီးဆုံးရှုံးမှုစီရင်ကောက်ယူနေတဲ့အခြေအနေနဲ့ကိုကြီးထောက်ပံ့မှုတွေခ
ကျွန်တော်တို့ရဲ့ဒီဘက်ကနေဒီဘက်ကိုခံကောင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်ရင်မင်းလှိုင်ကအခုလိုပြောပါတယ်ဒီနေ့ကတော့အကုန်လုံးစီးရင်တွေတိတိကျကျပေါက်နိုင်အောင်နောက်ပြီးရွာတွေကိုခရီးပေးခဲ့တာပေါ့နော်ဟိုပြင်ဆင်ဈေးလေးတွေလည်းကျလာလို့ဖြစ်စေကိုယ့်ဘာသာကိုယ်ပြင်တာဖြစ်စေ ဟိုပြင်လို့ရှိရင်လိုအရင်လိုတာမန်မလုံးနဲ့ပေါ့နော်ပြေပြေချာချာခိုင်အတက်နိုင်ဆုံးတောင်းပတ်ချက်ကောင်းအောင်ပြင်ဖို့ပို့ပြီးတော့ပစ္စည်းကွာလတီကောင်းတာတွေကိုသုံးဖို့လေချင်းချင်းနဲ့ပြည်သေးနားနယ်လေလူကကူကြီးပေါ့ပြေပြေချာချာချိန်မီတွဲမီအောင်နောက်ကအဲ့လိုအွန်လိုက်ပြတ်တမ်းမျိုးတွေမဖြစ်အောင်ပေါ့တို့ကိုလည်းကွာလတီကောင်းကောင်းကိုသုံးဖို့အဲ့လိုမျိုးတော့ဟိုပညာပေးဖို့ပြောရတာပေါ့န
မှန်တော့တက်နိုင်ကုန်ကြီးနေကြပြီနေလို့ဖြစ်အောင်တော့ဒါပေမဲ့လို့ဒါအခုမတို့တိုင်းကိုအကြောင်းကြားထားပြီးစီးရင်ပို့ထားပြီးဒီဘဝဘေးအနေကနေပြီးတော့အတက်နိုင်ဆုံးထောက်ပံ့ပေးဖို့ပြောရမှာပေါ့တိုင်းကပေးနိုင်မဲ့အကူအညီအထောက်ပံ့ပေါ်မူတည်ပြီးတော့ရွာတွေကိုပြန်ပြီးတော့ကူညီရမှာပေါ့အဲ့ဒီလေပြင်းတိုက်ခတ်မှုကြောင့်ရက်ွက်နဲ့ဈေးရွာအုပ်စု73အုပ်စုရက်ွက်ဈေးရွာစုစုပေါင်း16ရွာကနေအိမ်စုစုပေါင်း240လုံးဖုံးတော်ကြီးကျောင်း9ဆောင်နဲ့အခြား18ခုပညာရေးဝန်ထမ်းအင်အားအမိုးနှလုံးလေးလံပျက်စီးခဲ့ရာစုစုပေါင်းဆုံးရှုံးမှုတန်ဖိုးမှာ386သိန်းကျော်ဖို့ရှိတယ်လို့သိရပါတယ်